အရန်ကောင်းတဲ့ကာတကာပေါ့နော်ကျွန်တော်တို့အနေနဲ့ပြောရင်ပေါ့နော်ကျွန်တော် scale နဲ့သတ်မှတ်ရမယ်ဆိုတော့တော်တော်လေးအမှုပညာပြောင်မြောက်တဲ့ကာတကာပါပဲအာရုပ်ရှင်ဟို entertainment တစ်ခုလို့ကြည်ပြီးတော့ဆုံးဖြတ်မယ်ဆိုရင်တော့ဒီကားလေးကဟိုဘယ်လိုပြောမလဲကြီးတဲ့နဲ့ကားလေးပါပဲဟိုပြိတ္တဟိုအစ်အစ်ဖြစ်တဲ့အစ်တစ်ခုလို့ခံစားစီရမယ်ရုပ်ရှင်ကားကောင်းလေးတကားဖြစ်ပါတယ်။တရေကားဆိုမဲ့လည်းကျန်တဲ့အမှုပညာအထူးပြုလုပ်ချက်တွေအများကြီးလို့လေ့လာလို့ရတယ်ခင်ဗျ။အဲဒီဝါဒီဘက်ပိုင်းဝါသနာပိုင်းသူတွေလာလေ့လာလို့ရတဲ့ကားလေးပါပဲ။ကောင်းပါတယ်။စာတိုင်းသမားသားတွေနဲ့နိုင်ငံသားတွေနဲ့ဒီမြန်မာကိုယ့်ရဲ့ local တွေနဲ့ပူးပေါင်းပြီးတော့တင်ဆက်တဲ့ဖြစ်တဲ့အတွက်ထူးခြားပါတယ်။ပြီးတော့မြန်မာမှုမြန်မာဟန်တွေလည်းအများကြီးပါသွားတယ်။ရိုးရိုးလေးနဲ့လုပ်ပြသွားတဲ့ကားပါ။ကျွန်တော်ကတော့ဘောချာနေသက်မိပါတယ်ခင်ဗျ။ဒါမိသားစုဆက်ဆံလေးတွေပေါ့မိသားစုထဲမှာဖြစ်ပျက်တဲ့ဟာလေးတွေပပလေးပုတ်ထားပြီးတော့တင်ပြထားတယ်အရင်ကလည်း deep မဟုတ်ဘူးပေါ့အဲ့ဒါလေးမြင်ရတယ်အဓိကတော့သူက horror ဘက်ကိုသွားတာပါ horror ဘက်အဓိကပြကြတာ sound effect တွေမိုက်တယ်အမှုပညာတင်ဆက်မှုတွေကိုပြကြတာဒါပါပဲအဓိကတော့ဟို entertainment ဖြစ်တဲ့ကားလေးတကားလိုပဲရိုးရိုးလေးသတ်မှတ်ပြီးလာကြည့်လိုက်ရင်တော့အပန်းဖြေပါတယ်ကျွန်တော်အဲ့လိုပဲပြောချင်ပါအရင် deep play နဲ့ခံစားပြီးတော့အဲ့လိုပဲတော့မဟုတ်ဘူးပေါ့ပုံမှန်လေးပဲလာကြည့်လိုက်အတုံနွဲလေးတွေအတွက်ဆိုပိုကောင်းတာပေါ့ paladine လေးနီးပြီးဆိုတော့တို့တွေလည်းပိုကောင်းပါတယ်ဟာအဲ့လိုတော့အဲ့လိုတော့ဘယ်လိုဖြေတူးတော့မရှိဘူးခင်ဗျအားလုံးကိုကျွန်တော်ကအားလုံးမျှတယ်ကိုနိုင်နိုင်လည်းမျှတယ်ကိကိလည်းကောင်းတယ်ကိုတောင်းကလည်းသူ့အနေနဲ့သူဟိုပါပေါ့သူ့အနေနဲ့သူတို့မိုက်တယ်ခန်းပေးွားတာလေးကြီးကလှတယ်ရိုက်တာပြီးတော့ကလေးလေးတွေအရန်တော်တယ်ပြပြအရန်မိုက်တယ်ပြပြလေးလည်းတော်တယ်ပြပြလေးနဲ့တွဲတယ်တီတာဆိုတော့ကလေးလေးလားနာမည်တော့မသိဘူးသူလည်းမိုက်တယ်အကုန်လုံးက new generation တွေအကုန်ကောင်းတယ်အဲ့ကလေးလေးတွေလည်းကောင်းတယ်အားလုံးကောင်းတယ်ဗျာကျွန်တော်ပြောတာအချိန်ယူပြီးလုပ်တဲ့ဘယ်အရာမဆိုဟိုကောင်းတယ်ဗျာကျွန်တော်အဲ့ဒါတခုတော့ယုံကြည်ပါသေးတယ်အဲ့တော့အကုန်လုံးကောင်းကြပါတယ်အဲ့လိုခွေဖောက်ထွက်လာတဲ့အခန်းအကြိုက်ဆုံးခန်းရေလို့တော့အဲ့လိုဖြီးထူးမရှိပါဘူးကျွန်တော်ဒါပေမဲ့အဲ့ခြောက်တဲ့ခန်းတွေတကယ်လာတဲ့ခန်းတွေ sound effect တွေအရန်မိုက်တယ်တော်တော်တော့လေးလာစရာကောင်းပါတယ်အဲ့တော့ကျွန်တော်တို့ဒီနိုင်ငံ writer တွေတရုတ်ဆောင်နဲ့တရုတ်ဆောင်တွေအကုန်လုံးလေးလာတဲ့ကားကပါလာကြည့်ပါကျုံမြုပ်စီရပါဦးကျွန်တော်အမှတ်ကပ်ပါတယ်။အကွာချောင်းမှုရှိပါတယ်ဒါကတော့ writer ကတော့ time writer ရိုက်တာ။ညာကျွန်တော်ကတော့မြန်မာကားတွေကတော့မြန်မာ writer ရိုက်တာပေါ့။အဲနောက်ပိုင်းကျရင်လည်း time writer ဖြစ်နိုင်ငံခြား Europe က writer တွေတခြား writer တွေလည်းရိုက်လာနိုင်ရင်လည်းဒါတို့ရဲ့အမြင်တွေတို့ရဲ့အတွေးတွေကိုကျွန်တော်တို့တွေပေါ့လေ့လာခွင့်ရတာပေါ့နော်။အဲ့လိုတွေတော့ဖြစ်စေချင်ပါတယ်။ time မှမဟုတ်ဘူးပေါ့နော်။တခြား foreigner တွေလည်းရိုက်ရင်လည်းပိုကောင်းလာနိုင်တဲ့အပိုင်းရှိပါတယ်။ပူးပေါင်းလာတော့ကောင်းဆုံးပဲ။ဘာလို့လဲ။အမြတ်တွေကတော့ပူပြည့်စုံတာပေါ့နော်။ကိုယ်တွေနားမလဲတဲ့ပညာတွေကိုလည်းသူတို့စီကလေ့လာခွင့်ရတယ်အဲ့ဒါကြီးကတော့ကောင်းတယ်ခင်ဗျကျွန်တော်ကတော့အဲ့လိုပဲမြင်ပါတယ်မြန်မာရိုက်တာကြီးလည်းစူးစမ်းနေပါတယ်ဟောကတော့လူပုစောကတော့ငွေကလေးအတက်လာတာမရှိဘူးအဲ့တော့အကုန်လုံးစူးစမ်းတယ်အကုန်လုံးတင်ယူတယ်အကုန်လုံးလမ်းဖောက်တယ်ဆိုရင်တော့အများကြီးတော့တိုးတက်လာဖို့ရှိပါတယ်အဲ့ဒါကိုကျွန်တော်တို့ကဝန်းရံပေးရမယ် appreciate လုပ်ဖို့လိုတယ်ခါလာလဲအပြစ်ပြောဖို့ပဲ minus ခါလာလဲ negative တွေးတွေ negative thinking နဲ့တွေးလို့တော့မရဘူးပေါ့နော်ယူလိုက်အောင်တော့ positive thinking တွေးပြီးတော့ပေးမှကူညီပေးရမယ်အဲ့ဒါပါပဲတော့စူးစမ်းနေတဲ့လူတယောက်တော့ကျွန်တော်တို့ဝန်းရံရမယ်အဲစူးစမ်းနေတဲ့လူတယောက်ကိုအမြဲတမ်းအပြစ်သွားပြောနေတာတော့ကျွန်တော်မတရားဘူးပေါ့အဲ့လိုတော့ကျွန်တော်မြင်ပါတယ်ကျွန်တော်လည်းအမြဲတမ်းစူးစမ်းနေတဲ့လူတယောက်လိုအပ်ချက်တွေရှိပါပဲဒါပေမဲ့ကျွန်တော်စူးစမ်းနေတာကိုဟိုအတိမပြည့်တဲ့နဲ့အဲ့လိုအဲ့လိုလေးတော့အမြဲတမ်းစိတ်ထားတာပါတယ်ကျွန်တော်ယုံကြည်တယ်ခင်ဗျကျွန်တော်မမြင်နိုင်တဲ့ပရမမဟုတ်ဘူးဂျူသားတွေရောဟိုဟာအဲ့လိုလောကသားတွေအများကြီးရှိတယ်ကျွန်တော်အဲ့ဒါတော့ယုံကြည်တယ်ကျွန်တော်တို့ကလူတွေကြားထဲမှာပါပါသွားနေတဲ့လူတွေလည်းရှိတယ်ပရလောကသားမဟုတ်လူတွေကလူထဲမှာပါအဲ့လိုtime traveler တွေလည်းရှိသလိုအဲ့လိုပြတ်လောကသားတွေရောဟိုဈာဘုံဈာတွေကလောကသားတွေလည်းအများကြီးရှိတယ်ကျွန်တော်အဲ့ဒါတော့ယုံကြည်တယ်မယုံလို့မရဘူးဒါပေမဲ့မစော်ကားနဲ့မယုံကြည်နေမစော်ကားပါနဲ့ဆိုစကားရှိတယ်အဲ့လိုပဲကျွန်တော်ကတော့ယုံကြည်တယ်ဒီနေ့တစ်ခါမှမတွေ့ကြဘူးသေးပါဘူးတွေ့ကြလာရင်လည်းကျွန်တော်ဟိုကြောက်တတ်တဲ့အိမ်မှာတော့မပါဘူးဆိုတော့ကျွန်တော်လူတွေကိုကြောက်တယ်မမြင်နိုင်ရတဲ့လူတွေထက်မြင်နေပြီးတော့ကို့နားမှာရှိရဲ့ကျွန်တော်နောက်ကြောက်ထိုးဓာတ်နဲ့ထိုးမဲ့သူတွေနဲ့ကို့တတ်မယ်ဆိုတဲ့လူတွေကိုပဲကွာကို့ရန်လိုနေတဲ့လူတွေကို့မုံတိနေတဲ့လူတွေပဲအဲ့လိုလူဆိုတဲ့ဟာကိုပဲကျွန်တော်ကြောက်တယ်လူကချစ်ဖို့ကောင်းတယ်လို့ကြောက်ဖို့လည်းကောင်းတယ်တဲ့မှာပါတယ်အာကျွန်တော်တို့ WYJK Entertainment တွေပြီးတော့တောက်လျှောက်အများကြီးစူးစမ်းနေပါတယ်ဒီ February ကတော့ကျွန်တော်တို့ရန်ရင်ခုံရမယ်လာတလာဖြစ်ပါတယ် Valentine နေ့ထက်တောင်ရင်ပိုခုံရတဲ့ကိစ္စတွေအများကြီးရှိနေပါတယ်အဲ့ဒီအတွက်ပရိသတ်တွေမကြမီအချိန်တွေမှာသိရပါတော့မယ်နောက် Music Tour တွေလည်းထွက်ပြီးတော့မှဒီနေ့မှပြန်ရောက်တာအဲ့တော့ပေါ့ကျွန်တော်အခု client တွေ product အစ်တွေနဲ့ရောကျွန်တော် collaborate တွေလုပ်နေတယ်အော် join လုပ်ပြီးတော့အကုန်လုံးနဲ့အတူပူးပေါင်းလှုပ်ရှားနေတယ်နောက်ပိုင်းကျတော့အရင်ကတည်းကပို့ပြီးတော့ဟိုအလုပ်တွေပို့လုပ်ဖြစ်လာတယ်အရင်ကိုကျွန်တော်ယုံကြည်လာတဲ့လူတွေလည်းရှိတယ်အဲ့တော့အလုပ်တွေပို့လုပ်ဖြစ်တယ်အချင်းဘက်မှာရောရုပ်ရှင်ဘက်မှာရောအဲ့တော့အခုကားရိုက်ကတော့နှစ်လလောက်ကဟိုနားလာတယ် match လလောက်ကြာမှပြန်ရမယ်ပေါ့နော် academy ပြီးတော့မှပဲအခုတော့ဟိုဟာတချင်းဘက်ကိုတော့လှုပ်ဖြစ်နေပါ YJK နဲ့တော့တော်တော်လှုပ်ရှုပ်နေပါကျွန်တော်တို့ company အတွက်ကလည်းဘယ်လိုပြောမလဲအရင်အချိန်ကောင်းဖြစ်နေတဲ့အတွက်လေအဲနောက်ပိုင်းကျရင်ပြိတ္တနဲ့တသားတွေဖြစ်တဲ့ WYG ကြီးဖြစ်အောင်ပို့ဖြစ်အောင်စူးစမ်းနေပါတယ်ခင်ဗျာ
နုပညာသမားတယောက်ဖြစ်တဲ့အတွက်အနုပညာနဲ့ပတ်သက်တဲ့အသိစမ်းဖြစ်တဲ့တင်ဆက်မှုတွေကိုပဲကျွန်တော်တင်ဆက်သွားဖို့အစီအစဉ်ရှိပါတယ်။ဟိုကြိုပြောရင်လည်းစကားတွေကြုံသွားမှာဆိုတော့အတော့ဖြစ်လာတော့မှာပဲဖြစ်ခံပြီးတေချာပြီးကော်ဖန်ဆိုမှာပဲကျွန်တော်အများနဲ့အသိပေးလေးရှိပါတယ်။ဒီလထဲမှာ February လထဲမှာပရိသတ်ကိုအသိပေးရမယ်ကိစ္စတွေတော်တော်များများရှိပါတယ်။အဲ့တော့တေချာပြီဆိုတော့မှကျွန်တော်စဉ်ပြောနေကြဖြစ်တဲ့အတွက်ဟိုတေချာပြီဆိုတဲ့ကိစ္စတွေကိုဒီလထဲမှာကျွန်တော်ဟိုပြောကြသွားမှာပါ။အကုန်လုံးရရစေချင်ပါတယ်ကျွန်တော်ပြောနေကြစကားတိုင်းပဲမရသေးတဲ့လူတွေကိုပူရစေချင်ပါတယ်တော်ပြီးသားလူကလည်းမပေးမဖြစ်လို့ပေးရမယ်ဆိုလဲပေးဖို့ပေးရမှာပဲလေဟုတ်တယ်မလားအဲ့တော့ဒါမဲ့တော်ပြီးသားလူနဲ့မရသေးတဲ့လူနဲ့ဘယ်လိုမျှအောင်ဘယ်လို management လုပ်လဲဆိုတာပဲအရေးကြီးပါတယ်ကျွန်တော်တို့ရဲ့အစီအရုံးကကျွန်တော်အဲ့ဒါကိုပဲပြောချင်ပါအဲ့တော့အစ်စ်တွေအတွက်လည်းကျွန်တော်လည်းအစ်စ်ပဲအဲ့တော့အစ်စ်တွေအတွက်လည်းမျှော်လင့်ချက်ဆိုတာကိုလည်းရှိသင့်တယ်မျှော်လင့်ချက်ဆိုတာလည်းပေးသင့်တယ်အစ်စ်တွေစူးစမ်းခြင်းစိတ်ဖြစ်လာအောင်လည်း chance ပေးသင့်ပါတယ်ကျွန်တော်ပြောချင်ပါတယ်အဲ့တော့ကျွန်တော်ပြောနေကြစကားတိုင်းပဲရသင့်ရထိုက်တဲ့လူတွေအကုန်လုံးရပါစေမရသေးတဲ့လူတွေလည်းရပါစေရပြီးတဲ့လူတွေလည်းထပ်တော်နေလည်းပေးရမှာပဲပေါ့နော်ဟုတ်ကဲ့အားကျွန်တော်ပြောနေကြပါပဲအားလုံးပျော်ရွှင်ကြပါစေအားလာပဲပြောချင်ပါတယ်ခင်ဗျဟုတ်ကဲ့